ဒီတော့လေးတိုက်ပွဲဝင်ဘုန်းနဂါနဲ့ဟာငါးကောင်အဖွဲ့ကကုတိုင်းကျော်တို့ပါဝင်ဆွေးနွေးကြမယ်တော်လိုင်းစကဝိုင်းတစ်ခုပြုလုပ်သွားဖို့ရှိနေပါတယ်။နဂါတို့စကဝိုင်းလိုအမည်ပေးထားတဲ့အဲ့ဒီစကဝိုင်းဆွေးနွေးပွဲကိုဇန်နဝါရီလ26ရက်နေ့မြန်မာစံတော်ချိန်ညနေ6နာရီအွန်လိုင်းကနေတိုက်ရိုက်ထုတ်လွှင့်သွားမှာဖြစ်ပြီးဒီနေ့ခြံနေတဲ့အတူတခြားသောဆက်ဆက်ရုပ်သံလင့်တွေကနေတဆင
ကိုရီးယားတို့ကလည်းပါဝင်ဆွေးနွေးသွားကြပါပါ။မတရားဆရာနာတိမ်မှုကိုမြန်မာပြည်သူတရက်လုံးကစန့်ကျင်တော်လှန်ခဲ့ကြတဲ့မြန်မာနိုင်ငံတော်လှန်ရေးဟာလာမယ့်ဖေဖော်ဝါရီလတရက်နေ့မှာတော့တနည်းပြင်းမြောက်ခဲ့ပြီဖြစ်ပါတယ်ခင်ဗျာ။